ဘယ်လိုမသိခင်လည်းဒီပြီးတော့ဒီကော်ပိုရိတ်အကြောင်းကတိုက်ပွဲတွေတိုက်လာကြတယ်ဗျာပြီးတော့ခင်ဗျားတို့မသိဘဲနဲ့ပြီးသွားတဲ့တိုက်ပွဲတွေအများကြီးရှိတာเนาะကျွန်တော်ကစီရေးအကြောင်းကိုကျွန်တော်တို့အကောက်တွေကျွန်တော်တို့မဆင်းနဲ့အကောက်တွေနဲ့ပြီးတော့ကျွန်တော်တို့ကော်ပိုရိတ်စစ်သားတွေမှာတင်ခွင့်မရှိဘူးတမန်ခွင့်လည်းမရှိဘူးပြောခွင့်လည်းမရှိဘူးဒါကြောင့်ဘယ်တော့မှပြောလို့မရှိဘူးအဲ့တော့တရင်မတင်တိုင်းကော်ပိုရိတ်ကောလန်ဟို page ကနေတရင်မတင်တိုင်းခွဲရတယ်တရင်မတင်တိုင်းဘယ်မီဒီယာမှာမှတရင်တွေပါမလာတိုင်းကျွန်တော်ဒီတိုင်းမငြိမ့်တယ်လို့ထင်တော့ကျွန်တော်ကတိတ်မှားလာတယ်ဒါစစ်ပွဲညင်ဝိုင်းတာစစ်ပွဲညင်တော့တယ်စစ်ပွဲတိုက်နေတော့အမတူးမြတ်သတင်းတွေတင်ပြပါလိမ့်မယ်ရှိမှတ်သတင်းတွေကိုယ့်အခုစစ်တောင်းလဲရှိနေတဲ့ကောင်တော့အဲ့သတင်းတွေမသိရသေးဘူးသူတို့တွေကတိပြီးသွားကြပြီနော်တိတ်တော်တာအဲ့ဒီစစ်ပွဲညင်နေလို့ဒီလားအာဒီနေအပြစ်ဘက်ကိုရောက်တဲ့စကားမျိုးပြောတဲ့လူတွေကိုကျွန်တော်တို့ကတော်ဝင်ကြနေရဲဘော်တွေယူနီဖောင်းချက်ခိုင်းပြီးကိုပြီးတော့ခင်ဗျားတို့ဒီမှာလာနေခိုင်းပါသိလားပြောတဲ့လူတွေနော်တရက်လောက်ပဲလာနေအဲ့တော့မှဩဒီလိုပါလားဆိုပြီးတော့သိကြပါခင်ဗျားတို့နော်ဘူးလဲမှာလိုင်းမှာမှာတွေ့တယ်ညီကြီးမှာဟုတ်အင်ဂျီဆိုရနေတော့ဟုတ်ရီဂျင်စီရပလင်းပါတဲ့ပုံတက်တက်လာတဲ့ကိစ္စအောင်ပုံကံမျိုးစုံနဲ့ဟုတ်ဖောင်းထုတ်နေတယ်တွေ့ပါတယ်ဟုတ်ဒါတော့ကိုယ်စိတ်ချရှိတယ်နားလည်းပြောခွင့်လည်းရှိတယ်ဟုတ်ပြောရေးဆိုပြန်နားလည်းတော့သိတယ်တော့ဒါတော့လူတိုင်းမားနေကြကျွန်တော်လည်းမားကြတာပဲအရင်မတော့လဲကျွန်တော်လည်းတောက်ကြတာပဲမမောက်လည်းမားတာပါအဲပုံတက်လာတော့လဲတမျိုးပေါ့ဗျာလူတိုင်းအမြင်ပါအမြင်နေရအခုနေကျွန်တော်တို့တိုင်ကျွန်တော်တောက်တောင်တောက်ဖြစ်မှာမဟုတ်ဘူးဘာလို့ရတောက်ခွင့်မရှိဘူးရတောက်ခွင့်မရှိဘူးဒီဥမာလေဟိုဟာဒီတရားဒီနေပါဝင်ပြောမှာစကားပြောလို့ကောင်းမှာပေါ့အဲဟိုရင်းတင်းကြောင်ဘုရားနေစေရမင်းစီဒီပီတာကြပြီကောင်းပါလေโอเคဒါပေါ့ဒီအင်ကြီးဆိုရဆိုတာတော်လိုင်းကြီးဆိုရလीတက်နိုင်ဆုံးတော့တိတ်ဟိုကဒီသူကောဒီညဉ့်ညရှိတော်လဲအားစုကောအပြစ်မျိုးမမြင်အောင်တော့နေတဲ့ပြုမှုဆက်ဆံတဲ့နော်ဗျာနော်သို့ပေမဲ့ဒီလိုပဲနားလိုက်ပြရမှာမဟုတ်ဗျာဟုတ်လားဒီတော့ဒါကြီးကကျွန်တော်တို့ကိုဆုံးပဲကျအမကြီးတခုမဟုတ်ဘူးဆိုပေမဲ့အမသေးသေးလေးအမကြီးတော့ဖြစ်နိုင်တယ်ဗောလေအခုလဲဒါအယုံကြည်ဆိုရအနေနဲ့ဆိုရင်ဒါသူတို့ရဲ့အမေမှားချောင်းမှားတဲ့ဆိုတော့ဝန်ခံပြီးတော့ဒါသူတို့တောင်းပန်သွားတယ်ဗောနော်နောက်မဖြစ်သေးရဘူးအဲ့တင်မီးရဲ့အမေကိုလဲယာတို့တောင်းဝင်ချလိုက်ပြီဆိုပြီးသူတို့အတိပေးပြီသူဗောကျွန်တော်တော်လင်းအင်အားစုတွေဗောအတိပေးလာပြီဆိုတော့ဒါကမှားတာကိုဝန်ခံရတဲ့တတိလေးရှိတယ်ဆိုတော့ကျွန်တော်ကတော့ဒါတော့လက်ခံတယ်ထောက်လေးထောက်ခံတယ်နော်အချို့ကျွန်တော်တို့တော်လိုက်အင်အားစုတွေမှာတော့မှအမားကိုအမားလို့ကိုယ့်ကိုလက်မခံဟိုချမ်းပိုဘယ်လိုလဲဘယ်လိုပြောရလဲလဲအမားကိုကိုမားပါတယ်ဆိုဝင်မခံတဲ့
တို့ရအများကြီးရှိတယ်ဗျာသိလားเนาะတော်လည်းအများစုထဲမှာတော့เนาะကိုမားတော့မားရဝင်မခံနိုင်လို့အများကြီးရှိတယ်ဟုတ်လားဒါအတူတိုင်းကြုံတွေ့နေရတာအများကြီးရှိတယ်ခင်ဗျားတို့လည်းကြုံတွေ့မှာကျွန်တော်လည်းကြုံတွေ့မှာကျွန်တော်လည်းကျွန်တော်မားတော့မားပါတယ်လို့ဝင်မခံခဲ့တဲ့ကိစ္စအချို့လည်းရှင်းရှိခဲ့မှာသိလားရှင်းလည်းရှင်းနေမှာတိကျကျမှတ်မိတာပဲရှိတယ်အခုလောစင်မှာတော့เนาะဟိုအင်းအရင်ကတော့တူကိုတူမားတယ်လို့ဒီပုံတင်လိုက်တဲ့တို့လည်းအပြစ်ပေးပြီပါပြီလို့အတိပေးလာပြီပြီဆိုတော့ဒါယူကြီးကြီးရောလုံနေဒီကျွန်တော်တော့ကျွန်တော်ဆန်တာပါကျွန်တော်တော့ဘာမှမပေါ့ဒါလေးတတိထောင်ပြည့်ပြတာဟုတ်လားဟုတ်တယ်အေးနေပြီယူဆိုင်ပါတယ်ဗျာနော်ไอ้นี่ไอ้โหคุณน้องอ่ะปုံไอ้ไอ้แบลนปုံเนี่ยปะทะลูกไอ้นี่ปုံจ้องเนาะเราไอ้โหเราเราสรแล้วเราเตี่ยวชิมั้ยอู้เราไปแล้วมาเราญีเตี่ยวชิมั้ยเย่ปုံเนี่ยเอาตรงมาเนาะเราเตี่ยวแกสะลงมั้ยลูกดิเราไม่ถีไก่กูอ่ะดีล่ะดีท้ายนี่ไม่ตาวันเลยไม่ถีไก่กูปี่ดูดับบลูดิถีไก่เลยสรแล้วเราได้ปี่ดูเนี่ยวินคันซ้าพี่แล้วไม่เปล่าตัดอ่ะเนาะเซมไม่ใช่ป่ะเนี่ยเนาะเราก็ด่าကိုတီးတယ်လို့ကိုတတ်တယ်လို့ပြောတာဒါစိတ်ကူးတဲ့မထင်နဲ့ကျွန်တော်ရှိရလဲဘာမှပြင်းပြဆက်စားကြီးမပြောလဲနဲ့ကျွန်တော်လဲဘာမှသိနေတယ်တက်နေတယ်ညင်နေတဲ့កောင်မဟုတ်ဘူးကျွန်တော်လဲဒီတာမန်တော်လိုင်းအရာစုတွေကရေပေါ်တယောက်ပဲနော်ဘယ်တော့မှတော့ကျွန်တော်လဲပူတိပူတက်နေတာမဟုတ်ပါဘူးလို့ဒါကျွန်တော်ကိုယ်တိုင်လဲဝင်ခံပါတယ်ကျွန်တော်တို့သိရတက်တာကပုံမှန်တာမန်ခင်ဗျားတို့သိတယ်လို့တက်တယ်လို့ပါပဲနော်ကိုကြီးနာမည်ခေါ်ပေးပါဗျာ။ဟိုစိတ်ရပါစာသူပါလေ။အဲ့ဒါပါလေ။အဲ့နာမည်ကိုကူပြောကွာ။ငါလည်းမသိဘူး။ဒီလိုတော့မသိလို့မသိဘူးပြောတာ။ဒီတော့အဲ့ဟိုကေပါလေးတော့မကြည့်ဘူးတမန်။အော်တန်တာလွင်ခုကတော့တက်လို့ဘာပြဿနာမှမတက်ပါဘူးဗျ။စောညော်တာကျွန်တော်တို့ဒီကျွန်တော်နဲ့အတူတူပေါ်ခဲ့ကြရတယ်ကျွန်တော်အောက်ထဲကကျွန်တော်တို့ညကုံမောင်နှမတွေချစ်ရခင်ရတဲ့လူသတိရလို့အခုလမ်းရတဲ့စခန်းမှလည်းရောက်တော့လိုက်လွင်လိုက်တာပါ။ချပါမှမရှိပါဘူးနော်။အကြီးအကျောင်းကိစ္စကြီးရှိလို့လည်းမဟုတ်ဘူး။ငါစိတ်တော့မပူပါနဲ့။ဟောငယ်ရော။ငယ်ရောမင်းအပေါ်ပြန်ရောက်နေလား။မင်းအပေါ်ပြန်တက်တာမြန်နေတာနော်။ဝင်ရှင်းနိုင်ရောကြီး။ကျွန်တော်တို့ကတော့ညီတဲ့ဟိုအခုဆိုရင်ဒီထဲမှာဆိုရင် comment ဝင်ရတဲ့ထဲမှာအားပေးတဲ့စကားတွေပေါ့နော်အတင်းထားတို့ကျမ်းမာရေးကိစ္စပါတို့အဲ့ဒါတို့ comment ရတဲ့ကိုရှိခလာနေတော့ဖတ်ပြမယ်စနစ်ပြောကြည့်မယ်ကိုတော်တော်ငက်ကင်ဝင်မဲ့အစားဖြစ်ချင်တာကတောင်ပိုင်းနောက်ဖွဲ့ကိုအရင်ကပြေးလိုက်ညူသိမ့်ပွဲကြီးကြိုင်ပေါ့ကျွန်တော်တို့နိုင်ငံရေးကိုတော့ကျွန်တော်တို့ဝင်ဆက်ဖတ်ဖို့ရသိလားမဆက်ဖတ်ဘူးကျွန်တော်တို့သိတာတက်ဖို့ပိုသိရလူရှိကြမှာပေါ့ဗျာနော်ဒါတော့ကျွန်တော်တီးတဲ့လောက်ပဲပြောပြတာပါဗျာကျွန်တော်နိုင်ငံကြီးအများကြီးမသိပါဘူးကျွန်တော်တို့အပေါ်ရန်အကိုတို့အမတို့ညီတို့ညီမတို့တီးတဲ့လောက်ပဲကျွန်တော်လည်းသိပါတယ်နော်အဲ့ဒီကိုလိုကိုလုံးဝိုင်းပြီးတော့ဆူတောင်းပြနေကြတာကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဘေကင်းရန်ကင်းတဲ့နေရာမှာလက်ရှိရှိနေပါတယ်ရှိနေလို့လည်းကျွန်တော်ဒီ like ကိုလွှတ်နေတယ်ပေါ့နောက်ဆိုပဲ like လွှတ်မှုလွှတ်မလို့ဟုတ်တယ်မလားတိုက်ပွဲထဲမှာရှေ့ကကင်းမှာကင်းဆောင်နေနေဘလို့ like လွှတ်မလဲဟုတ်တယ်မလားဒါရိုးရိုးလေးပဲတွေးနော်
လိုက်လို့ရတဲ့နေရာမှာလိုက်လို့နော်မနာဘောမနာဘောမောင်ထွန်းမှန်ပါတယ်ကျိုးရစလာကြီးဒီလိုပဲကျွန်တော်တို့နားလေတဲ့လူတွေကနားလေတော့နားမလဲနားမလဲဘူးလည်းပြောပါဦးဒါတော့ကိုနားလေဘယ်လိုပေါ့မျိုးစလိရှိမိထွန်းမိထွန်းလားဆောရီကျေးရှိရရှိတယ်မနာချင်းမနာချင်းတော့ဖို့တော့ရှိပါဦးလားဒီကတော့လိုက်ပါအားလုံးလည်းဘေးကင်းအောင်စွတောင်းတယ်အကုန်လုံးကျွန်တော်ညီကိုလေးအကုန်လုံးကလည်းဘေးကင်းအောင်အကုန်လုံးနေကြတာပဲတိုးစောဒီရာကကျွန်တော်တို့လက်နက်နဲ့လက်နက်ကင်လမ်းစဉ်ဆိုတော့လက်နက်ကင်လမ်းစဉ်ဒီမှာကဒီလိုပဲပြတ်တာပြတ်တာရတော့ရှိနေကြပါလိမ့်နော်အဲ့တော့အချိန်တိုင်းပဲတော်လဲအရာစုတွေကဘယ်သူမှဆိုရင်ဘယ်သူမှဆိုပြတ်သွားပြတ်သွားနိုင်တဲ့လူတွေကြီးပဲအခုလက်ရှိမျက်စိချင်းတွေမြင်မျက်စိချင်းတွေစကားပြောပြီးတော့ဖြောက်စပြောက်ပေါ်တဲ့လူကြီးရှိတာပေါ့ဟုတ်တယ်မလားဥမာကျွန်တော်တို့အခုလာကကျွန်တော်ကကျင်းတီတစရှင်ချပြန်ပေါ့ဘူးနော်သူများကဒီ line မှာတပုံကြီးတီမီလာဒိဋ္ဌာမလို့ကျွန်တော်တီးတယ်လို့ပြောပါမယ်ကျွန်တော်လည်းငချိုင်းနဲ့မတွေ့ဖြစ်တာဆိုရင်6လလောက်ရှိပါတယ်ငချိုင်းနဲ့ရောဟိုစားဖို့နဲ့မတွေ့ဖြစ်တာ6လလောက်ဖြစ်တာဆိုတော့ကျွန်တော်တချားနေရောက်သူတို့ကချားနေမှာနော်စစ်ကြောင်းတစ်ကြောင်းလဲမှာစစ်ကြောင်းနေမှာရှိတာတော့မတွေ့ဖြစ်တာတို့တော့ငါခင်ကကျွန်တော်အရင်တောင်းဝင်နည်းနည်းကင်ပြီးတောင်းဝင်ထမ်းဆောင်ခဲ့တဲ့အရင်တောင်းထမ်းဆောင်ခဲ့တဲ့စုကငါခင်ကသူ့စုမူကျွန်တော်ငါခင်ဆိုရင်အဲ့ဒီသူမသွားခင်ပထမနေ့ကကျွန်တော်သူ့ရှိရောက်တယ်သူတို့လင်မယားတော့ကရောအခုဟိုအဲ့တော့ကျွန်တော်ညီမရှိတဲ့ပတ်စံလေးနဲ့သူတို့လင်မယားကိုမင်းမဆောင်တော့ငါလက်မဖွဲ့ရသေးဘူးဆိုပြီးတော့ကျွန်တော်ဘက်ထမ်းပတ်ငွေ900ကျွန်တော်မင်းတို့လင်မယားသုံးဖို့ဆိုပြီးတော့သူ့ရဲ့အမျိုးသမီးကိုကျွန်တော်ပုတ်ဖို့ပေးလိုက်တယ်အကျွန်တော်မလည်းရှေ့လို့ပြရမလို့အမတ်တရားလေးထိမ့်မက်ကလေးဆိုပြီးပေးတုံးတာပေးတုံးပြီးတော့အဲကျွန်တော်ပြန်လာပြီးကျွန်တော်ထာနေပေါ့နော်ကျွန်တော်သုံးရတယ်ကျွန်တော်ထာနေပြန်ရောက်ပြီးတဲ့နောက်နေ့မှာပဲအဲ့တတင်းကျွန်တော်တို့မချားခြင်းနဲ့မကောင်းတဲ့တတင်းဆိုကျွန်တော်ကြားတာပေါ့နော်ခုနကျွန်တော်ပြောသလိုပဲကျွန်တော်ဒါပြီးမကင်းတဲ့နေရာမှာဘလုံးညုံနေမှာရှိနေတော့ကျွန်တော်ဒီလိုလိုက်လွင့်လို့ပဲရအောင်ဟုတ်တယ်မလားတကွာတော့လိုက်လွင့်လို့ရတဲ့နေရာမှာရှိလို့ကျွန်တော်ကြုံလို့လိုက်လွှဲလိုက်တာနော်အကုန်လုံးဒါကျွန်တော်လည်းပေါ်ဘက်ပတ်တော့ကရေးဖို့ရေးဘက်တွေကိုကျွန်တော်အရှင်းရှင်းလက်လက်ကြီးရှိပါသေးတယ်ဆိုတော့ပြန်ရင်တကားလေးလည်းပြောခြင်းလို့လူပဲလုတ်ဆရာရှိတဲ့လုတ်တွေရှင်းလုတ်ကြပါနော်တာဝန်တွေကလူတိုင်းမှာတာဝန်ကိုယ်စီရှိကြတယ်ကျွန်တော်တို့ပြည်သူမှာလည်းပြည်သူတာဝန်ရှိတယ်ကျွန်တော်တို့လက်နက်ကင်လက်စွပ်ရွေးထားတဲ့လက်နက်ကင်တော်လိုင်းအရာစုမှာလည်းလက်နက်ကင်တော်လိုင်းအရာစုရဲ့လမ်းစဉ်ရှိတယ်ကျွန်တော်တို့ထောက်ဖို့တွေမှာလည်းထောက်ဖို့လမ်းစဉ်ထောက်ဖို့တွေရဲ့တာဝန်တွေရှိတယ်နော်ပြီးတော့ဟိုတော်သူနေရာတီးတီးတောင်းတီးတီးရနေပြီးတော့လိုအပ်တဲ့အလုပ်တွေကိုလုပ်နေကြတာအကုန်လုံးကလုပ်နေရတာပဲဟုတ်တယ်မလားအဲ့တော့ကျွန်တော်လိုက်သေးတာဒီကျွန်တော်လိုက်သေးမှာဝင်ကြည့်နေတဲ့ဟာကဟိုဘက်ကကျွန်တော်တို့အေးထောက်ဖို့အင်အားစုမှာတွားပြီးတော့တွားဖြည့်ပေးရမှဆိုရင်တွားဖြည့်တဲ့အလုပ်ကိုလုပ်ပါဒါကပို့ပြီးတော့ကျွန်တော်အခုလိုက်လွှင့်နေတဲ့ပုံတွေအရေးကြီးတယ်နော်နော်ကလစ်တက်လို့ရကလစ်ချအောင်မနဲ့တခင်ဟိုဘက်ကျွန်တော်ပြောရနော်ညစာကလေးအောင်မလဲ။တွက်ကလေးပါ။ဒါကကျွန်တော်လိုက်လွှင့်နေရတဲ့ပုံအများကြီးကြီးနော်။လောက်ပါဗျာ။ဒါလုတ်တင်လုတ်တဲ့လုတ်တယ်ပါနော်။အဲ့လိုပဲကျွန်တော်လည်းအရင်ချင်းကြီးရဲ့ဒုတိယကျွန်တော်ပြောဦးတယ်။နော်။ပြောဦးတယ်။ဟိုဒီလိုမျိုးဟိုဒါကိုဆိုင်တို့မဆိုင်တို့ဆုံးချုံးနေတဲ့တော့ကဒီလိုပေါ့။ထမဆုံးချုံးကျွန်တော်ဒီတော်လည်းအရာစုကဒီလက်နက်ကိုင်လူငယ်တွေကရှိမှတအားကြီးနဲ့နာခံပြီးတော့ပြင်ပဆင်းပြီးတော့ပေးဆက်ထားပြီးတော့တကယ်ကအောင်မြင်တဲ့အချိန်လေးရောက်ရောက်အဲ့လူတွေမရှိတော့ဆိုတဲ့ဖြစ်မျိုးမဖြစ်စေချင်ဘူးတဲ့နော်အဲ့လိုရလို့ရှိသေးတယ်ငယ်အောင်ရေကိုကားပြီးတာနဲ့ပြန်လာမှကြီးလေနော်ကျွန်တော်အဲ့ဟိုပါဟောပါဗါလဲ
ကိုတို့အကိုတို့လို့အကိုတို့လည်းလည်းကန်ပြီးတော့ဒီလိုပဲမမဆင်းရဲနဲ့လုပ်ရတဲ့သူတွေကိုဒီအသီးပွင့်တွေဒီအေဂျင့်မှုတွေဒီညဉ့်ညက်မှုတွေကိုခံစားစေချင်တယ်ပေါ့နော်အဲ့လိုပြောနေလို့ရှိတယ်ကျွန်တော်ကျွန်တော်လည်းအဲ့ဒီတော့အသေးဝင်တယ်သူတို့တွေးတာမှန်တာပေါ့ဒါသူတို့ပြည်သူတယောက်အနေနဲ့ဒီလိုအတွေးမျိုးတွေးရဆိုတာဒါအမှန်ပဲတွေးမှာပေါ့ဒီပြင်မဲ့ဆင်းရဲကိုဒီလူတွေထပ်ပေါ်တည်ရလို့မရှိပါဘူးကျွန်တော်တို့အခုဆိုရင်ဒါအသားကြာလာတာဆိုရင်နင့်နေချင်းပြီပေါ့နော်ဒီပြင်မဲ့ဆင်းရဲမှုတွေကကျွန်တော်တို့ပုံမှန်ကြုံနေရမယ်ဒါတာမန်ဒီဟိုလက်နက်ကန်ရေဘော်တယောက်ရဲ့ဖြစ်စဉ်ကဒီပုံစံတိုင်းပဲနော်ဒီလိုဒီပုံစံကတော့ကျွန်တော်တို့ခုနကကျွန်တော်ပြောသလိုပဲမြန်မာမယ်ဆင်းရဲမယ်ဒုက္ခမျိုးစုံတွေ့မယ်ဒုက္ခတာဖြစ်နေဖြစ်မယ်အသက်ပေးရတယ်ပေးရမယ်မိသားစုဆုံးရှုံးမယ်ခြေရာခံရသူဆုံးရှုံးမယ်ဒီတော့သူတို့ဒီသူဖြစ်စေချင်တာတော့အဲ့လိုဆုံးရှုံးတဲ့လူတွေကိုဒီရတာတွေကိုခံစားလိုက်ရင်မှန်တော့ပေါ့ဝင်လဲတာပါလေအဲ့ပြောခဲ့တဲ့သူလည်းသူကျွန်တော်လိုက်မှာရှိတယ်နော်ကျွန်တော်တို့ရေဘော်ဒီကိုယ်ကြီးအကုန်လုံးကမောင်မောင်ကြီးအကုန်လုံးကအကုန်လုံးဘေးကင်းအောင်ဘေးကင်းကျင်ကြတာပဲဘေးကင်းအောင်နေကြတာပဲသို့တော့ဒီလမ်းကြီးကိုယ်တွေကဒီလိုမျိုးဖြစ်ဖို့ဟိုကျွန်တော်တို့တိုက်တေးပဲလူမျိုးတွေမှာပါလာပြီးသားဆိုတော့သူရှောင်လုံးမရတဲ့အထက်မှာလွတ်တဲ့လူတွေကကောင်းတော့ဘုန်းအကုန်လုံးလွတ်တော့အကုန်လုံးပေါ့ကျွန်တော်လည်းဖြစ်စီချင်တာဒီလိုပဲလေတဲ့ငယ်ငယ်လေးကနားရကြီးကျွန်တော်လည်းဖြစ်စီချင်တယ်ဗျာဒီလိုမျိုးကျွန်တော်ကလည်းပေးခင်းနေတယ်ကျွန်တော်တို့လည်းအတူတူရှိခဲ့တဲ့ညီကောင်မောင်နှမတွေဟောဟိုးတခြားမြန်မာနိုင်ငံရဲ့ရဲမှာရှိတဲ့တော်လည်းအများစုဖြစ်တဲ့ကျွန်တော်ညီကောင်မောင်နှမတွေအကုန်လုံးကိုပေးခင်းနေအညာလည်းပေးခင်းနေတယ်မြောက်ပိုင်းလည်းပေးခင်းနေတယ်အနောက်ပိုင်းလည်းခင်းနေတယ်ကျွန်တော်တောင်ပိုင်းတိုင်းလည်းခင်းနေတယ်တင်းကင်းရှိရှိနဲ့အကုန်ပြီးပါစေအဲ့တော့အစောရတရားကိုအပြစ်တင်လို့လဲကျွန်တော်တို့ပိုကောင်းလာတာမရှိပါဘူးเนาะအဲ့တော့သူများအားရအောင်လဲကျွန်တော်နဲ့အမြင်မတူခင်ဗျာမတူလို့အားရအောင်ပြောနေလို့လဲဘာမှပိုထုံးမလာပါဘူးအခုကျွန်တော်ခုနပြောသလိုပဲတင်ဆိုရနေပြီးတော့ဝန်ခံလက်ပြီးတတိရှိနေတယ်เนาะပပလက်မှာအရင်ကောင်းတဲ့အချက်တစ်ချက်လိုပဲပြောပါမယ်ကျွန်တော်အနေနဲ့ကျွန်တော်ပေးကိအောင်ယူဆိုင်တယ်အဲကျမအောင်ယူဆိုင်တယ်။သွားရေးလာရေးစားရေးတောက်ရေးနေရေးထိုင်ရေး OK ပါဗျာကျွန်တော်လှုပ်ရှင်လှုပ်ကြပါကျွန်တော်ဘာမှမဟုတ်ဒီတိုင်းပဲကျွန်တော်လာချောပြန်ကျွန်တော်တို့ကစိတ်စိတ်ကတားအရေးကြီးရဲ့ဗျာသိလားကျွန်တော်စိတ်တွေကျွန်တော်စိတ်တွေပြင်းထန်သွားပြီကျွန်တော်တို့စိတ်သက်တွေကျသွားတယ်လို့ဘာလို့ဖြစ်လဲအဲမကောင်းလို့နေထိုင်မကောင်းလို့ဗျာအဲ့တော့ဒီကကျွန်တော်ရဲ့ညီကောင်မောင်နှမတွေမိဘရွယ်တွေနော်ညီရွယ်ညီမရွယ်ဒီအမရွယ်ဒီအကိုရွယ်ဒီဒီပဲတန်းတို့တွေအကုန်လုံးကျွန်တော်တို့လူတော်လေးအရန်စုတွေကလက်နက်ကန်ရဲဘော်တွေကိုကိုယ့်ရဲ့ကြီးစားဖြစ်ဖြစ်နော်တေဘအဓိကအဒီ relationship ချိန်ထားတဲ့လူတွေပေါ့ဗျာစိတ်ဒုက္ခတွေမပေးချမ်းနဲ့သိလားနော်တွေ့တဲ့လူတွေမဟုတ်ဘူးဘယ်တော့စိတ်ဒုက္ခပေးတာ
เนาะไอ้ไส้ประมาณว่าไอ้ดูดิอ่ะอาเซมันเปียดออกนี่อ่ะท่านอ่ะဒီမှာကျွန်တော်တို့ကြီးကြီးလေးပြောချင်မအောင်ဆုံရှုံနေရတာကြီးကြားနေကြမြင်နေကြသိနေကြတာပဲသူများတို့ကအဲ့ဒီကိုယ်နဲ့တက်ဆိုင်နဲ့ရဲ့ဘောတယောက်ချင်းစီရဲ့အားစီးဖြစ်နေရမှာနော်ဒီလားအပိဒီနှုတ်ဆောင်မှာချင်းဆိုတာရှိလေဟုတ်လားနှုတ်ဆောင်မှာချင်းလေးနဲ့အားပေးကြနှစ်သိက်ကြအပေးနဲ့အစိတ်တို့ကလည်းကြောက်ကြုံမယူအဲ့ဆက်ကလာပြီးတော့တော့ဆဲလွတ်မှာဗျာကြောက်တာအစိတ်တဲ့ဘုတ်ကတော့ရှင်းရှင်းတော့နော်အဲ့ဒီကိုရဲ့ကောင်လေးတွေကောင်မလေးတွေတို့ကလည်းမပေးကြနဲ့နော်ဘယ်သူမှမယ်နေအခုဆိုတနိုင်ငံလုံးမှာရှိတဲ့ဒီဒေါ်လာနဲ့ပတ်သက်နေတဲ့သူအကုန်လုံးဘယ်သူမှစိတ်ဆင်းပြင်းနေလို့တောင်မရှိဘူးသိလားနော်တကယ်လက်တွေ့ကဆုံရှုံနေရတဲ့ကာယကံရှင်တွေဆိုပူဆူနော်တကယ်ဆုံချောတဲ့ကာယကံရှင်တွေဆိုဟိုရကကျွန်တော်မျက်လုံးထဲမှာမြင်တွေ့ခဲ့တဲ့အမြင်ကျွန်တော်မြင်လိုက်ကျွန်တော်သမီးလိုမျိုးလေးတွေနော်ဒါမဘရာမြည်လူပဲသိလားဘဘရာမီလူစေစကလုံးအဲစကလုံးလုံးဖြစ်တယ်စကဘုံအရင်တော့တေးချမ်းမသိဘူးခုကျွန်တော်မျက်စိနဲ့အဲ့ဒီမြို့သမီးလေးတွေသမီးလေးတွေရောကျွန်တော်သမီးရွယ်သမီးရွယ်ဖြစ်နေကြတာမြင်တော့မကောင်းကျွန်တော်တို့မျိုးရဲ့ဘဝရဲ့ပတ်ငယ်ချင်းနေတော့ဂျုံဂျုံကြပါဒီလားစိတ်ရကာကန်ရှင်လို့ဆိုရင်အမြင်ကြည့်မယ်အဲ့တော့အဲ့စိတ်တွေကနေတော့လည်းမပြီးဘူးနော်ဟိုမှာဒီတော့ရင်အရာစုတွေကရေပေါ်လေးတွေအကောင်မလေးတွေရှင်းရင်ဘယ်တော့မှစမြတ်တဲ့ရကံမှာအဲ့ဒီကိစ္စပဲနော်ဘယ်တော့မှစိတ်ကောင်းပြီးနေကျုပ်စီတော့လာပြီးတော့ဆဲထုံမှာအညာလိုက်မိလို့ရှာရှည်နေတာဘာမှမဟုတ်ဘူးအဲကောင်မျိုးဘောကောင်အောင်ရှိလို့လည်းမဟုတ်ဘူးဘောကကွာ49လောက်မရှိသေးဘူး49လောက်ဆိုကလိုက်လွှဲလို့ရသေးတယ်ကွာဆိုပြီးအဲလိုက်ကောက်လွှဲလိုက်လည်းမိသေးရဆိုပြီးတော့စီစဉ်တော့မရှိဘူးအမတတိယလိုလေကပိုင်လေးကိုယ်ကကြောက်ပြီးပြောစမ်းပါပြောကွာဟိုငယ်ကောင်စိတ်ကပြီးပြီတဲ့ဟောကျွန်တော်ဆိုရင်ပြောတာကျွန်တော်တို့အဲ့လိုစိတ်ဒုက္ခပေးရလို့ရှိတော့ကျွန်တော်ဆဲပြင်ပါလို့ပြောတာအဲ့လိုပြောတာနော်အကြောင်းမျိုးကြောင့်လူတွေကတယောက်တယောက်ပူဇာပါလို့ဖြစ်ရင်ဖြစ်မယ်ဝကြွေးပါလို့ဖြစ်ရင်ဖြစ်မယ်ဆုံးကြရတယ်နော်ဟိုတောင်မတိုင်းစစ်တီကတာမန်ညာရရဲဘော်လေးနဲ့ဟိုဒီဘက်မှာလုံးလုံးနေတဲ့ကောင်မလေးနဲ့လေဆုံးမှာပဲစေကုံမှာလုံးလုံးနေလူလေဆုံးတာပဲဟို US ရောက် UAE ရောက်ဘာလဲအကုန်လုံးမလေးရောက်တွေဆုံးနေကြတာပဲအဲ့လိုဖြစ်နေတာတွေကိုမစားရကွာခမန်းနဲ့သေးတော့ကြတယ်တော့မပေးချနိုင်ဘူးလားနော်
နေရင်တွေ့တာငါမှသူပဲရှိရဲ့အဲအဲ့လိုမျိုးနော်ဒါကောင်းလေးကောင်းမလေးဒီတောင်တောင်ငါမှသူပဲရှိတာဆိုစိတ်ကလေးတွေ့တာတကယ်ဖြစ်ပြီးတော့မှအုံဖွာဆိုပြီးပြန်ပြင်လို့မရဟတ်ချလောက်ဆိုပြီးပြန်ပြင်လို့လည်းမရဟိုအကီမလင်းယူမယ်မင်းပြောတယ်ငါတော့လင်းမရဘူးငါမရမနေကောင်လည်းဆုံးရှိဦးပြောနေဟဲ့မင်းပါဆုံးရှိပုတ်ကိုရှာတော့ငါမမှတ်ဘူးမိသမီးအမွေးရဲ့ပြီးရင်ပြန်ဆုံမယ်နော်ဆုံးရင်တော့ဗျာအကုန်လုံးနဲ့ဒီလားအကုန်လုံးလည်းဆုံးသေးချင်တယ်ကိုကိုတိုင်းလည်းဆုံးချင်တယ်မမုံနဲ့ကျမနဲ့ဆုံးရင်လားအွန်လိုင်းဝင်ရှယ်ထားလိုက်ကျောက်ကဘာမှကြီးကြီးရဲ့ကိုနိုင်ငံရေးစီပြောတာမဟုတ်ဘူးနော်ရှင်းရလဲဘာအကြောင်းမဟုတ်ဘူးကျောကဒီတိုင်းမှစိတ်ခုပေါက်လို့ကောက်လွန်းတာနော်ဘာဝင်ပြောမနဲ့ကျောကိုတစ်စိမ့်စိမ့်ရင်ထိုင်ကြည့်ပြီးတော့လုံနေကြတဲ့လူတွေလည်းရှိတယ်ဒီထဲမှာမပြောသေးဘူးကြည့်နေနော်အဲ့ဒါကျောကချောင်းမပြချင်ဘူးကျောအမေဒီပြေးတယ်လက်ခတ်တယ်ဒီရုပ်ဖြစ်အောင်မွေးပေးလိုက်တော်ဆိုးလားနော်ဟုတ်တယ်နော်ဒီကလာမှာချိုးပေးရတယ်လေတာဝန်တည့်ရလို့ဖြစ်နေအစီမပြေဘူးလားဒီလိုမျိုးကျွန်တော်ကျင်းစုပြလို့မရဘူးခေတ္တဘောက်ခေတ္တစကမ်းမှာကြံနေရမယ်မေးရမယ်လားကြောက်ရွံ့မမြင်ရဘူးလားဒီတော့ဒီတော်ဝင်မှုဆိုးဆိုးတဲ့အကောက်ပါနော်ဒီတော်လိုင်းအင်အားစုတွေတဲကကျွန်တော်ဒီညီကောင်မတွေနဲ့ကျွန်တော်ရည်စရာတွေချောက်တင်မယ်ပြီးရင်ကွန်မန့်နေမှာရည်ကြမယ်စီကူပေါက်တဲ့ပေါက်ကြရတွေတင်မယ်ပေါက်ကြရတွေပြောကြမရရမယ်ဒီလောက်ပဲမှတ်ပြကြာကျွန်တော်ကြုတ်ချီရနေပြီးတော့ဟိုတိတ်တော့ငန်းတဲ့တဲ့နေအကြောင်းရတယ်တိတ်မမျောလည်းနဲ့ကျွန်တော်တိတ်ပြီးတော့ဟိုအဲ့လိုမျိုးလေးပြူပြောမတက်ကြီးမတက်လို့ကြိုးပြောတာတော့เนาะကြိုးလျာဟိုလူချင်းနဲ့မျောလင်းချက်ကြီးอ่ะဟာတော့ဒီလိုမျိုးထင်တာလားဒီလိုမျိုးမထင်တာဘူးဆိုပြီးတော့ဖြစ်သွားတဲ့လူတွေကဟုတ်တခြားနေရာမှာကျရင်အကောင်းဆုံးကျမှာကျွန်တော်အမှန်ကကျွန်တော်တို့ကပုထုဇဉ်လူသားတွေနော်ကိုကိုလူကောင်းကြီးပါလို့ငါယောက်ျားကောင်းကြီးပါလို့ကျွန်တော်အတန်ကောင်းခဲ့မနေဘူးပြောင်းကျင်မနေဘူးနော်သူပြောထားတာကျွန်တော်လုံနိုင်တော့ကျွန်တော်လုံတယ်နော်ကျွန်တော်တို့ဒီလမ်းကိုရေးပြီးတော့ဒီလက်ကိုကျွန်တော်လုံနေတယ်တို့ရတယ်ဆက်လုပ်နေတယ်။တော့ဒါမှမပြီးပြီးချင်းလဲကျွန်တော်ဆက်လုပ်သွားအောင်ပါ။အဲ့တော့ကျွန်တော်တို့ဒီသင်တန်းပြီးတဲ့ကဒီစာရေးတော်ရင်းနဲ့ဆိုခဲ့တဲ့ဒီစာရေးတလီချက်တွေကဒါမှမလုံနေဖြစ်နေဦးမှာပဲ။နော်။ပြီးသွားရင်တော့ကောင်းတော့ဗျာဒီနေ့ပြီးသွားရင်ဒီနေ့ပြောတာပေါ့။သိလား။ဝန်တော်တာပေါ့။နေပြီးတော့နောက်တက်ဆုံးရှုံးရမယ်လူငယ်ကြီးလည်းမရှိတော့ဘူးနောက်တက်ဆုံးရှုံးလိုက်ဆုံးရှုံးမှုနဲ့ကြံခဲ့ရမယ်ချစ်သူခင်သူကြီးဆိုတာလည်းထက်ဖြစ်မလာတော့ထက်ရှိမလာတော့ဘူးပြီးကျင်တော့ဆက်ပြီးတော့လိုက်မှာဆက်ပြီးတော့ပေါက်ကြရည်ဆက်မှန်းတဲ့လူတွေဒါပါလာတော့ကြာပါပြီမသိချောင်ဆောင်နေလဲမရဘူးရရှိသေးဒီလားကျွန်တော်နင်းနေဝါစိတ်ဖုတိဖြစ်တဲ့လူရှိသေးဟိုခင်ဗျားတို့အမြင်တူလားမတူလားတော့မသိဘူးเนาะတပြတ်ပါဟိုကစက်တော်တွေထဲမှာ Facebook တွေထဲမှာတင်နေတွေ့
တောင်ဖနဲ့လျှောက်တန်းမကြမီတောင်ဖနဲ့လျှောက်တန်းကဘာကိုလွှမ်းတော့မယ်လို့ပါလို့သိလားပြပြအောင်မယ်သူတို့ကပါတီတစ်ခုအတွက်တိုက်နေရလဲမဟုတ်ဘူး NLD အတွက်တိုက်နေရလဲမဟုတ်ဘူးနော်ဒီတောင်ငယ်အဲ့အတွက်ထမ်းဆောင်နေရမဟုတ်ဘူးသိလားအဲ့ဒီနည်းနည်းခေါင်းလေးပါတီ3000ကျောင်းကျွန်တော်2023ရောက်နေပြီ24000ကျောင်းရောက်တော့မယ်နေပါပါမျက်လုံးလေးပါလေဖွင့်ကြအောင်သိလားနော်ဒီတော့ဝင်ထမ်းဆောင်တယ်အဲ့အတွက်များထင်နေရတာအဲ့ဒီကိုလေးအတွက်အဲအရှင်းမအဖက်ခံထားတဲ့လူတွေဆုံရှုံသွားတဲ့အတက်တည်ဟမ်ကျောနော်ပြီးတော့သူတို့ကပဲကျွန်တော်တို့တုတ်တို့ဟာလဲတောင်းကျမ်းသူလိုတတ်မှတ်တယ်သိလားကျုပ်တို့တောင်းကျမ်းသူတွေဖြစ်အောင်သူတို့လုပ်တာသိလားတောင်းကျမ်းသူတို့တတ်မှတ်ရင်နော်အဲ့ဒီတောင်းကျမ်းဟာလေနော်အဲ့ဒီလက်နက်ကိုင်းသက္ကသတောင်းလေလို့ကျုပ်တို့ကိုလုပ်ပြရတာသိလားဟဲ့တခါလေးဝင်လို့ပြောကြအောင်ကွာဒီတိုင်းမတက်ကြည့်နေကြဘာလို့နေကြချောလို့ကြည့်နေကြဒါတော့မောင်နေလို့တော့စိတ်လည်းမချိုးဘူးရေလည်းမချိုးဘူးစိတ်လည်းမချိုးဘူးလို့ပြောတယ်ရေလည်းမချိုးဘူးတို့လည်းနဲ့ကန်တော်လိုင်းအားစုတော်လိုင်းရေဘော်တွေပဲတာဝန်ရှိတယ်မဟုတ်ဘူးခင်ဗျားတို့ကလည်းတာဝန်ရှိတယ်ဟုတ်လားတာဝန်ရနေရာတိုင်းမှာနော်တမင်စားလည်းတာဝန်ရှိတယ်ဟုတ်လားမောင်နေလဲကြုတ်ချောတယ်နော်မနိရဏလာပါမောင်နေလဲကြုတ်ချောတယ်ကြုတ်ကိုကြုတ်ချောတယ်ထင်ပြီးရောဒီမှာချောချောထင်နေမထင်နေကျုပ်အင်ဂျီယာရေပလင်းတန်အောင်အံကဆိုင်မနေနဲ့နော်အိုက်တော်လေးအားစုကြီးနေပြည်မှာဘာတွေလှုပ်ရှားနေဘာတွေလုံနေဘလို့တွေဖြစ်နေဆိုတာပဲအာရုံနဲ့ထက်နော်ဥရိချက်ကိုပဲသွားနော်နော်ဟုတ်တယ်အာရုံနဲ့လျှောက်ထည့်မိလက်မရှာနေရဘူးလက်မရှာတော့အကောင်လည်းလွတ်ထားလိုက်ပြီနော်ပိုင်လေးရေးပောက်ခွဲကျင်တယ်ပောက်ခွဲလို့ရတာပေါ့ပောက်ခွဲပြီးလဲကိုတောင်းဝင်ကိုဆက်ပြီးတော့ထမ်းဆောင်ဖို့ကွာကြားတော့ဘာမှမရှိပါဘူး